Asante Kema, pia nashimbele pia shana muda na dao njinyo sikule shiko kuzo kumi wa mna rocha wazo. Namo tenda bhagavata arahata sama sambo tenda namo tenda Bhagavato Arahato Sammā Sambuddhassa Namo Tassa Bhagavato Arahato Sammā Sambuddhassa. The most event, and they got to know they will be the deep chat. The title long ago, don't challenge the yama. Name and tea, yaw, see name de Sura, Piatona Poli. Show my baby, and my baby, the little can be the thin image and two chalet, two. Talego, then be the one up, no? Didn't the mama, then met with chat. Tamabran Suranga, Uriya Babe, the girl. Tamabran Suranga, Uriya and Name. Uriya and Name, Tamadi Uriya, Tamabran Suranga, Namaya Budre, Paloa de Suro, a huge Chi Kanta, a Joe Chindri, Consumer, a death being the Vazi. Tia Maya, Maya Babu, Sude. ໃສ່ແນ່ອ້າຖົກແດ່ໂອຣຍະມິໂຕນີ້ອັນຢູ່ປ່ຽນໄປສະນອະກຸດຕະພິມຄັນແດ່ໂອຣຍະມິບໍ່ລີອັນລູປ່ຽນນະບູດລວຍລະບໍຕະມະປະນສໍລະກະອະກຸດຕະມະພິດອອງຈູຊາອ້າຖົກຫນີແດ່ຕູມັນຜິດແດ່ໂອຣຍະມິໂກຕະມະປະຕັນບໍ່ແດ່ດັ່ງເຊັ່ນສະນໂຈຊາຖົກແດ່ຄໍາມາບໍນໍລູດຽວມີແດ່ຈູຊາຈິນຕິໃນບັນຍໍຊິ အကြောင်းရှင်းတလားမဖြစ်ဘူးလားဒါလေးဒီကိုလိုရဲတတိပဋ္ဌာန်လိုပဲပေါ့နော်ခုမှရှင်းနေတဲ့တတိတတိဆိုတာကုသိုလ်ရဲ့အကြောင်းတစ်ခုပဲတတတတိရှိတဲ့အတ္တပါဆိုတာလေတတိဆိုတာကကုသိုလ်ဖြစ်ခြင်းအကြောင်းပဲဒါမဲ့အဲ့ဒီတတိကနေပဲရောက်ခြင်းအကြောင်းဖြစ်ရလားကုသိုလ်ပဲဖြစ်တာလားဆိုတာကိုသိဖို့လိုတယ်လို့ပဲဝိရိယနဲ့နေတိုင်းခုမှရှင်းနေတဲ့ဝိရိယတခုကအပယ်ချခြင်းအကြောင်းလား သမောဒုဖြစ်ခြင်းအကြောင်းလားသမောနတ်ဖြစ်ခြင်းအကြောင်းလားသမောပြမလားသမောနိဗ္ဗာန်ရောက်ခြင်းအကြောင်းလားဆိုတာဒီကိုလို့တယ်ဒီမှာတော့အပယ်ချခြင်းအကြောင်းမဟုတ်ဘူးတတိယလူနဲ့ပြမနိဗ္ဗာန်ရောက်ခြင်းအကြောင်းဒါပေမဲ့ကိုယ့်ရဲ့အသိကိုယ့်ရဲ့တတိကမှုပုံမှန်မှုဒီပြီမှာအကျိုးပြအကွာသွားတာဆိုပါစို့ဘုမာပြောပြနေတယ်နိဗ္ဗာန်တပ္ပစီဟောတို့နိဗ္ဗာန်ရောက်ခြင်းအကြောင်းဖျက်ပါလို့ဤသ
kriya shipa pido mego mego sura apana le bion bukong na bo no mego sin kwe ni ya au ma kudo wibe kriya tong ku shi de tema apana lo byo yin kudo na kriya ba la le a so yin zo 55 ba ma bo no apana zo 26 ba apana zo 26 ba suzu bang 42 ba edi 42 ba do sain ne atu phit de horiya ta so ku tu phit yin blu ku tu ma phit ni ma le kriya so yin ko apana so yin ko da le ti ya ma bo no dhamma da ko wa nei pi lo chu sa a thau de kha ma bo no horiya sa pi lou bi dana lou de be pi yo dina sa pi be su su pauna pwa mya da be pyo pyo nibbana yau chin a chang phit ko phit la tomo body pakya 38 pa ne yo yin nyu mu chi ya la ta wo ti ti wo ti ya me tu yo da body pakya khan wo nibbana yau chin a chang wo bya a so lo ko wa nei pi lo chu sa a thau pi lo lou de ku tu de ko wa nibbana yau chin a chang phit la ma phit la ti ko lo de as ji ya aw bya samapatan thai de tomo body pakya apawin phit de woriya le myo shi de de pali ne byaw sin na opana na pavaka na opana na pavaka na pahanaya vaya mo paha naya waya mo obana na phit pi pabaka ma kaw mo aku aku to bian news right ba mi da paw no pa na ya pe ko waya mo chu sa phit pi de akuto chu lo mi de du sura phit pi de akuto ye chu lo mi de du sura ye pu bwa ma shin ni da ba de te ka lo mya naibhan yauk chin de so de pogo dwe woriya chu sa a thaw me yan di phit pi sa akuto baro ma dwe ja ma lo taw so atet ko dwe ko ma lo u la lo me le me a pye phit se de ya paw ka phit se de ya ma dwe ဥစ္စံတို့ မင်း ਨੇ ကကြိုးစားရမယ်အဲ့ဒါဘာလဲဆိုတော့ပယ်ဖို့ကြိုးစားဆိုတော့ မင်း အောင်ကြိုးစားရမယ်လေ forget လူကလေထုတော်ထုံးဆန်းတယ်ဗျကောင်းတာကိုမမှန်မိပေမဲ့မကောင်းတာမှန်မိနေတတ်တာလူကြီးထုံးဆန်းတယ်ဘုံရဲ့တရားရဲ့ဟောတယ်တရားမောင်းလဲမနေတော့နာမောင်းလဲမနေတော့မလီကြောင်းမောင်းလဲမနေတော့ပါဘူးဗျာမမှန်မိဘူးမမှန်မိဘူးတရားထိုင်တယ်တရားထိုင်တဲ့အခါမှလည်းပဲ သမားတွေဘယ်လိုရလဲမမှန်ဘူးဗျာဟောမဟုတ်တဲ့အာကုသို့ကြတော့ဗျာဘဲကနေဘယ်လိုပေါ်လာမှန်းဘူးမသိဘူးထူးဆန်းတာထူးဆန်းတာအဲ့ဒါကိလေသာရဲ့အစတစ်ခုပဲအဲ့ဒါကိလေသာရဲ့အလိုနောက်ကိုလိုက်တဲ့ပုံကိုနဲ့ကိလေသာဖျက်မဲ့ပုံကိုမတူဘူးတဲ့ပေါ်လာတဲ့အာကုသို့တစ်ခုစိတ်မဆိုးဘူးမခံစားဘူးဝမ်းနဲ့ဘူးသိလိုက်တာအဲ့ဒါကို ဖြစ်ပြီးသားအာကုသို့ပယ်ဖို့ကြိုးစားနိုင်တူတယ်ဒါဆိုဘဝမှာတော့ပေါ်တာပါတယ်မပေါ်နေပြောလို့တော့မရဘူးပေါ်မှာပဲဒါပေမဲ့ပေါ်လာတဲ့အာယုံတော့ကိုမလိုက်နဲ့ပေါ်လာတဲ့အာယုံကိုသိဘူးရကြတော့သိအောင်ကျိုးစားဘာလို့မလဲသိအောင် ပြောင်းကြိုးစားတာရှမ်းမဟုတ်ဘူးနောက်ထပ်အကူတို့မဖြစ်အောင်နောက်ထပ်ဖိလက်တခုမရှိအောင်လူကလေမကောင်းတာတွေးရင်လုံတုံးကအတိုင်းစိတ်ခံစားရတယ်ဆဲခရာပဲပြပြပြောခရာပဲပြပြလောက်ခရာပဲပြပြပြဘလို့ပဲဖြစ်ခဲ့ဖြစ်ခဲ့လောက်ပြီးတာနှစ်ပေါင်းကြာသွားတာမှန်ပေမဲ့လို့ပြန်ကြုံရင်အဲ့ဒီတိုင်းပြန်ဖြစ်တယ်အဲ့ဆိုအကူတို့ကလက်ဆက်လေးအောင်
new me ban the Google. You can be the piano ball. Many the Abudo, the law muscle of Pandria, the Pinny Daddy. Luani did not have me baby. My baby, Mamma moved on it to him your son and did that day. Macona Solana, Oka Piano, but two money, Puji. She be the Abudo, Pepu Juda Mana, Nay Bango, Yao Jin and Jump. อาจารย์โยคีได้ตริฐาได้เปียกุตุโลได้กุตุโลจะตึกเลยล่ะไปเจอล่ะกุตุโลกุตุโลดาดานะแลบาล่ะเวดานะตีลาอาวนะวุฒิโนวะนี่ภาวนาบวชได้เฉยมาอกุตุไม่ผิดอ่ะต้องถอดอ่ะผิดมั้ยแลตีได้ผิดล่ะได้อกุตุผิดมั้ยตีได้ต้องถอดได้ถ้าใบแม้ดานะลงได้เฉยมา อกุตุเพียงมันติดอะเย็นก็อาจารย์เตียรี่ปอลาได้สุบาสุเปียอลุโลมเปาะดานะสออลุบาเมอลุโลมเปาะอลุโลมเปาะสรเปียกูเพ็ดได้ลุแลปลายลามาบ่เนาะกูไม่เพ็ดได้ลุแลลายลามาเวไอ้กูเพ็ดได้ลุเปียกูไม่เพ็ดได้ลุเปียกูใจตันไม่ใจตาบ่มูดีดาโหไม่ใจแต่ลุเดียวลาได้สุบาสุปอลาได้เปียผิดปิดตาโหตัว ที่รู้มีดาเนี่ยบาพี่รู้แม่มติออโต้ไซค์แท้มาผิดได้แล้วจะบาลอว่าซอไม่เปี่ยวเป้ไม่เปี่ยวเป้อาจจะโดดาพี่ยินมีดาเนี่ยซาทัวได้โดดาพี่ยินมีดาเนี่ยซาทัวออกูไม่เจ๊ได้ลูกเดียวกากูแท้ชั้นตานี่ยินไอ้ตาวนเนี่ยลิไอ้ตาพี่ยินมูดีดาเนี่ยซาทัวได้ เมสสิยาไม่ไปถึงบุอาชิมยาดีวิโรอาลูนิดานิดาเวบลูโรเมสสิยาเพียงมาเลยแมนเดแมนเดมันยิ้มบ่าวไปเจนเดลูโปมาดาเมสสิยาไม่ใช่เป็นแมนโลกูกูมาคำเบียวเคเดลูรินเนปัตเตบีไปบัวโตเคเดตัวจุโนนามยาเรตัวกูว่ากูบุมามาคำนามยาเรคนเราตัวเราโอเคเดไปดูเลยอะไรกูเปลี่ยนตัวเอง นาจีอันอันอันเดียวกับเปลี่ยนด้วยนะนาจีอันอันอันเดียวกับเปลี่ยนด้วยนะเปลี่ยนด้วยอะไรแต่งงานจะอยู่บ่ได้เปลี่ยนด้วยอะไรต้องแต่งงานจะอยู่บ่ได้เปลี่ยนด้วยอะไรไหมไปแค่บ่ได้ไม่เปลี่ยนอ่ะบ่ขันซ่าบ่ได้ไม่เปลี่ยนอ่ะเพียร์ลองเลยเว้ยแค่ตั้งแค่ได้บ่ว่ามาเดี๋ยวเราจะเปลี่ยนอะไรดีอันเดียวกับมาคำจังบ่เปลี่ยนไปไม่สู้กับมาคำซ่าเปลี่ยนด้วยอะไรสู้บ่สู้เปลี่ยนเดี๋ยวว่าซะ เตรียมว่าจะเจ้ากงเดนี่ดูนั่นที่ไว้ดูนั่นที่ไว้เนาะเจ้ากงเดนี่เอ้ยรู้ตัวป้อมาไอ้ดำมิสชี่อ่ะพิกเกจโอ้โหจังตัวเบี้ยวเลยแต่ละตัวไม่พิจารณาเบี้ยวละแต่ละกูว่าไม่พิจารณาตัวพิจารณาตัวเบี้ยวเลยเออพี่อะไรวะไม่เชื่อบุ สติปาลาปองนาบอลเนี่ยกระตุ้นพิจารณาเอ็ดพิเกบุตรเบี้ยวเลยสติปาลาปองนาแล้วก็แบบพิจารณาเช่นประมาณไอ้ตันพิเกตันอาจจะไม่เสียพิจารณาบ้างไหมครูน่าท้าเลยครูน่าท้าเจ๊กโล มาไม่ดันดีบูดีสุดลบดักมาไม่ดันดีดีกองอีลาราตู้จ้องแบบดุยนี่เลยดานะลูเทมาสิ่งไม่เอาไปเนี่ยลีลาเนี่ยลูจีบีดอลีพี่นี่นะพี่นี่นะอาจจะกกุซ่าไอ้กกุซ่ากูอุปการณ์ในตัวเนี่ยอะไรเป็นอะไรจูซ่าอะไรปะฮานายาวายามอแต่ไม่ได้สมมติบู ลบไปพิเกมเมสเซจไม่ซึ่งเราอ่ะทำไมแม่อากูตัวกว่าเนี่ยตัวเดียวมาเก้าหน้าปอยปอยได้เข้ามาปอนเนาะมาจีนได้ปอได้ปะเลยกูมาใจได้ปูนานาโอ้อาจจะดานาลบเดชัวโซมาดูลบเดชัวโซกูเปลี่ยนที่อะไรอากูตัวพิมพ์มาแค่ไหนอากูตัวพิมพ์มาแค่ไหนเชฟปีตาอากูตัวมาพิอ่างเดียร์เนี่ยเป็นนี่เป็นอย่างจำจริงทุกคนได้ไหมเนาะดานาลบเดชัวโซมาดูลบเดชัวโซกูเปลี่ยนที่อะไรอากูตัวพิมพ์มาแค่ไหนอากูตัวพิมพ์มาแค่ไหน
ရှိပိတာအာကုတုကျုံခဲ့မှုတဲ့အတွေ့အကြုံအားလုံးနဲ့ပတ်သက်ပြီးမကောင်းတာပေါ်လာတဲ့အခါမှာအဲ့ဒီမကောင်းတာကိုပယ်နေအောင်ပယ်နေအောင်ဆောင်ရှားဖို့လက်မှတ်ခံပဲနဲ့ဒီနတ်အောင်ကြိုးစားတာနိဗ္ဗာန်ရောက်ချောင်းအချက်တစ်ခုပဲအဲ့တော့နံပါတ်1ဩပန္နနဲ့ပပကနာပါဏာယဝါယမောစာမွက်ဖြစ်မဲ့ပုဂ္ဂိုလ်များဒီပါဠိတွေချက်ထားဘူးလို့ဘုကောင်းပါတယ်ဆိုပါဆိုပြန် အမှန်တရားလေးပါးကိုရေးပြပါလို့ပြောရင်ဟိုကတော့ဗျာရပိသားကိုဖြိပိသားအကုသို့ပယ်ဖို့ကြိုးစားရမယ်စသည်ဖြင့်ရေးလိုက်တယ်။မြန်မာလိုပဲရေးလိုက်တာပေါ့နော်။အမှန်မပေးမှောင်ပေးပါနဲ့။အမှန်လည်းပဲပေးမှာပေါ့။တော့ပါဠိမှာမပါလား။အပါဠိမှာမကောင်းတာပေါ့နော်။ဒါဆိုရင်ကိုယ်ကဖြစ်လာနိုင်တဲ့အရာတွေနဲ့ပတ်သက်ပြီးလက္ခဏာအောင်ကြိုးစားရမယ်။လက္ခဏာပြင်ပယ်အောင်ကြိုးစားရမယ်။ แม้กระทั่งเนี่ยอยู่เนี่ยโคมากระทั่งไปตัวมาน่ะไปดิโคเนี่ยมีสิทธิ์ชื่อออกจากแต่ครับโคน่ะได้ออกจากแต่ครับมาผิดปิดตาคู่ตัวไม่ผิดอ่ะเป็นน่ะจุษาไต่ชุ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 มันก็จะมวยมันก็จะมวยเนี่ยอะนิพพานอยากจริงอาจารย์ไม่ได้คุยแล้วป่ะพี่เนาะจุษาจริง Now chant the kuga An open on a babagana, an open I am why I'm all it. An open on a babagana, an open I am ว่าอย่างหมดดีบาลีโกตีขึ้นเลยสมมุติว่าสไลด์นี้แชร์ลงมาเลยเนาะอะไรนี้ก็เปลี่ยนๆจิไปดีมายีดามาตัดไม่อยากพี่กองเลยพี่เหมือนกันเนาะไม่มีไม่เปลี่ยนเลยพี่กองพี่เหมือนพี่ก็ซ้อมทุเลดีมาจริงๆกูมาจริงอยู่ไอ้ตัวพี่นี่แหละอาจารย์หมูมาแค่มาสุดสไลด์ชูเลยเนี่ยๆจิตาปอนเนาะอนุปันนะสอมันผิดดีล่ะ อกุตุสรว่าไม่ก้าวหน้าเลยอนุปาทาไม่ผิดอ๋อวายังบอกว่าชูซะไม่ผิดดีแต่ไม่ก้าวในไอ้อย่างอกุตุเนี่ยปะทะไปไม่ผิดอ๋อชูซะเลยถ้าบิ่มแม่ดิดูเนี่ยแค่เนี่ย worry fear มันเนี่ยแค่ด้วยจะไปขัดจะจูพี่แล้วจุยจ้องเลยจ้ะล่ะผิดดีล่ะเนี่ยหมอโหตกก็ผิดจ้ะเลยตกก็สอโทษาไปดิโทษาผิดจ้ะเลยถ้าไม่แล้วสมมุติกูโลกาผิดจ้ะเลยมันเนี่ยแค่จ้ะเองเบยตัวมั้ยบาลัวมั้ยบาซ่ามั้ยบาชี้อ่ะมั้ยจิ๋อโลกบ่มาไม่ผิดดีแต่อกุโหลไม่รู้ว่าได้กู กายกังวจีกังมโนกังဆိုရယ်ကံသုံးပါးနဲ့မလောက်တာတည်တဲ့အာကုသို့နဲ့ပတ်သက်ပြီးမလောက်ခင်ကြိုတင်ပြီးပြင်ဆင်ထားတာလေဒါ prepare လုပ်ထားတာပေါ့เนาะအဲ့ဒီပုံပုံလည်းပဲနေမြောက်ခြင်းအကြောင်းကြည့်နေတာမဟုတ်ဘူးတဲ့ပြောတော့နိဗ္ဗာန်တာပစ္စယောဟောတုဆိုနေမြောက်ကြောင်းရဲ့အချက်ဆိုရင်မဖြစ်သေးတဲ့အာကုသို့မဖြစ်အောင်တားနေရအောင်အဲ့ဆိုဆိုပါဆိုဗျာဒါနလုပ်တယ်ဆိုပါဆိုဒါနအခန်းနာမှာ အရင်ကမဖြစ်ခဲ့ဖို့တည်တဲ့အာကုသို့မပြောင်းပြန်ဘူး။ဒါပဲ။ဘုသူလားစဉ်းစားမနေဘုသူမလားစဉ်းစားမနေတဲ့ဒါကိုလုံးဖို့ဘုသူလားခြင်းမလားခြင်းကိုယ်နဲ့ဘာမှမဆိုင်ဘူး။ဒီတိုင်းပဲမရောက်လာသေးတဲ့အနာဂတ်။တွေးပြီးကြောက်နေစရာမလိုဘူး။တွေးပြီးကြောက်တာတော့ကတွေးပြီးပြောတာလောပါ။တော့ကဖြစ်ခြင်းလောဘဖြစ်ခြင်းဟာကောင်းတဲ့အကျိုးပေးတာမှမဟုတ်တာ။ ပဲလို့လူတွေကမကောင်းတဲ့အကျိုးကိုမလို့ခြင်းမှုပြောပေမဲ့လို့မကောင်းတဲ့အကြောင်းကိုဖန်တီးနေရတာလေ cause and effect အကြောင်းကြောင့်အကျိုးဖြစ်တယ်လို့ပြောထားတာပဲဟာအဲ့ဆိုရင်မဖြစ်သေးတဲ့အကုသို့ဖြစ်မှမဖြစ်သေးတာဘာလို့ worry ဘာလို့ဆိုရင်လဲအာရှင်မြတ်မဖြစ်ဘူးလို့မလဲမဖြစ်မဖြစ်တယ်လို့ကြွဖြတ်ဖို့စဉ်းစားထားမှာလေ prepare လုပ်ထားရင်စင်ပြေတာပဲဟာ အမ prepare လို့မလို့ worry ဖြစ်နေတာအဲကြောင့်ဒါကအတိတ်ကိုဆွေးပြီးတော့လေ
Ate ko dwe bi sui na myo. Da na ga dwe bi lo chao yon ni da myo. Manipan so de ya de ko yaw ma myaw pe ya. Di ni lo bae kaung lo chu sa na li. Manipan ma phit ma sui ni a da taban shaw ni. Da lo manipan ko dwe de lo mo bae ni lo lo ko phit ni mae sui ni ho. Myaw kin ga market de ma bi. Sui ga de sait de ga aku so phit an lo pha thu ma le. A chao atain ne patay yu le aku so mi phit phit ma khan ni. นาแกไม่ปัดเตอกุตุผิดไม่คันเนี่ยอกุตุอผิดไม่คันเลยส่วนอกุตุเนี่ยไม่ลงเนี่ยบ่ถ้าบิเมลีเมียตีเราจูยอกุตุลงจ๋าเลยเนี่ยยามแม่เมียก็ไม่ตีย่าได้วุเนาะย่าลีนูนูสุดะไส้กู้เนอกุตุจุนลงจ๋าเลยอกุตุย่าตัวละเว้ยสิอกุตุเราย่าได้เนี่ยหม่นเล่นน่ะผิดมะล่ะอกุดีตลอดนี้มาบ่เนาะ เนี่ยมาเสียไปสิเตียนี่ติตลอดนี้มาตื้อตัวมาบ่เนาะอภิเษกมียาตีหาโกยาจินเดใส่เนี่ยดูดิก็เลยอมโยมโยลงจ๋าเลยบาเพิ่นโหรี่ซุยเนี่ยมียามาซุยเนี่ยมาออมมาซุยเนี่ยแล้วสุบาเลยมุฑะกงลงมุฑะกงลงจาแล้วเนี่ยแล้วบาเพิ่นจันซุยอเสคันน่ะไปจันแก่ล่ะแล้วเจ้า ไม่ผิดที่ได้อากุตุเนี่ยปัดแต่บีไม่ผิดอ๋อไม่จุซ่ามาบาผิดโหลผิดอ๋อจุซ่ามาดิอ๋อพี่เนาะนักกูยาบาบีผิดปีเดอากุตุลบีเดอากุตุตรีจงเกอากุตุอ่ําเองไม่ผิดอ๋อจุซ่าเป็นอย่างจุซ่าผิดอ๋อมั้ยไม่ผิดที่ได้อากุตุเนี่ยปัดแต่ยินดอกบลอกผู้ที่ได้จุซ่าเนี่ยปัดแต่ยินดอกไม่จุหน่อเลยไอ้นักกูอึนจีอ่ะ2020 ดาบิเม้2019ก็มาร์เก็ตเนี่ยมาอยู่โกไปซ่อมมาไม่ด้วยบาปีแล้ว2020เนี่ยจုံด้วยอ่ะแม้ปฏิญาณမျိုးကိုไปซ่อมมาไม่ด้วยเนี่ยถ้าสิชิเมียไม่ด้วยเนี่ยบ่รู้หรอกมะก้าวน่ะไม่ด้วยเนี่ยပြောတာလေก้าวน่ะไม่ด้วยบ่ပြောတာရှင်းရှင်းလေးမဖြစ်သေးတယ်မကောင်းတာမတွေ့တယ်မလုပ်နေပြောတာလေကောင်းတာတော့တွေ့ဖို့ဗျာ plan ชื่ออะไรดิ plan ชื่ออะไรดิ I'm a plan the right plan เอาไว้ดูดิโลกูดก้าวไปดูดิตะชู่อ่ะ plan ชื่อเลยเนี่ยมันมันบ่ไม่ก้าวบ่อ่ะอกุตุเพตรุนี่เนี่ยด้วยเนาะมันไม่ก้าวไม่พอเนาะอะเมียด้วยมันมันบ่ไม่ก้าวบ่อะเมียด้วยอจุไม่ใช่บ่อะสิไอ้ แอปพลันเปล่าหรอกบ่อะล่ะจ้ะแพลนบ่แพลนสรว่าก้าวหน้าเกินกูตรวจตู้เตียตู้เตียจ้องบ่อยล่ะเอาไปเนาะอะสรณเฉ็ดยาบาบีกูสิโดกู 마게레마비고2017마미냐무추자바2017마종트위네레피드나고조딘비창랏나니네아자부야가아티단난누도사미넷베사바미나게덴아티단난누도사미아테고트위비레베무스위바니넷베사바미나게덴바피티데아나가고 จุ่ยๆไปจ้องแล่มเลยบาเนเปซบปันนีนายาไปมีเปซบปันมาเป็นนีนาอองจุซาบาอะเซตินาวอนอปฏิติอะดิปกโกเยขันธาโกยุ่งเส้นหลาลามาเลยเมโลรีกะบาผิดโลอต้ายีไปยินในต้นอล่วยละเนี่ยหม่องจุ่ยละเมียดิเส้นซามาเมียด้วยอ่ะเมียดาใบแม้ด้วยน่ะไม่ใช่เป็นเนี่ย จงดาวโจนโลผิดชินตัวเนี่ยปกติเนี่ยไม่หมองจุเสจ้องมาไม่ใช่หรอกเอาไปเนาะแล้วส่วนยิ่งไม่ผิดติผิดปีตาอากุโตเป็นเนี่ยอ๋อ
mapiti de agudo, mapia, chuzaji and leve, nay benjo chong, a jin kuba, nakuya, you know. It's over there, and he look your arm to get up. Araga, Luduramiambo, no, Yamada, you know, but it's over there, and dear. တကယ်တကယ်ကအတိတ်ကိုတွေးပြီးမဆွေးနာကတွေးပြီးတော့မကြောက်ပဲနဲ့ပိစုံပံမှန်လဲကောင်းကောင်းနေခြင်းဟာလဲပဲဘုရားတနာတရားရှင်မမဟုတ်ဘူးလေဟာဘာလို့လို့ကုသိုလ်ဖြစ်စီတာပဲအကုသိုလ်မတွေးမှာတော့ကုသိုလ်ဖြစ်ပြီပေါ့ဗျာဒါမှမဟုတ်ဆိုတဲ့အတိုင်းနိဗ္ဗာန်ရောက်ချောင်းအချင်းတစ်ခုเนาะအဲ့ဒီအချင်းတစ်ခုမှာဝရိယလေးမျိုးရှိတယ်လို့နှစ်မျိုးရပါဘူးအကုသိုလ်နဲ့ပတ်သက်တာမကောင်းတ
ตัวเชลล่ามาบีจะได้บอกว่าเมียมาบีมั้ยโอซ่าไม่ใช่หรอชื่อเสียบ่อะล่ะจ้ะตู่ตวยเด้โอซ่านี่หลูไปบ่าโอซ่าหลูมาโอซ่าเนี่ยโอซ่าหลูไปแล้วนี่ตู่ตาลูกขอเลยดอกดิคณะกูมาโอซ่าคงเนี่ยแล้วล่ะทีตัวบีโอซ่าหลูกูมาโอซ่าอย่างนั้นถ้าฉะนั้นโอซ่าเนี่ยปุ้งยิงสื่ออะไรก็จะติงกันบ่เนี่ย Oh, no, think that Luda's name was here. Nee, John Bobby. Point the John. Lose in? Hey, that was it. Point the Luda, do that. Oh, yeah. Place under the man. That was in. Tip in. สร้างเสียตัวกองดูเลยแม้แต่แม้เทศน์วอเสียไม่ใช่ตัวมันนี่เสียตัวนี้นั่นแสดงที่แม้นั่นแสดงตัวเป็นมันตัวต้องเอาแต่ถ้าเจ้าบอกว่ามาเจ้ามาลูกผู้นั้นไม่ใช่เสียผู้ลูกเว้ยมาแล้วที่เป็นสายที่เป็นเราไม่คงได้เปล่าที่เป็นโคจิฮะเจ้าไม่เคยซื้อจริงเลยตัวลูกเว้ยไปพิจารณาเลยที่เป็นกองในตัวต้องน่าในส่วนสกัดเจ้าผู้ใดเอ้ยไอ้ส่วนสินะจิ๋วจิ๋วเราประมาณเลย ก็ซอดังสุชิมยาโคเรลุปิปิบาล่ะเจเจไปบ้านน่ะซอลุอเปปิปูเดปอลาตัวนี้บ่ฮอดบ่อะตรุมาตะบูชิยาเว้ยเปียชิมยาแหละเป้มาคันเส้นบ่อ๋อเจเจไปบ้านยกกึซุกว่าซุบ่มายกกึซุว่านี่เต้เป้มาเป้มาพันดีอยู่ว่าล่ะบ่แม้ซุเส้นมีจีมาพันดีอยู่ว่าแหละอากาตาซุซุเองก้องเก่งมาไม่ถูก ตาโลกะโซปิ๊ดอ่อมะโซปิ๊ดอ่อกาตะโซโลกะโซโซติเปมาเบ้มันติซอดาปอมะโซโซเมจีมาเบ้มันติซอดาอากาตะโซโซอ่ะสเปซก้องเก่งมาเบ้มันติซอดาปอกันเดียวนั้นเดียวมันถูกกูไม่รู้เลยโซบ่รู้มาน้องมาจิบาล่ะอินเดียได้ส่วน เอ็นเทมมาเอ็นสอดดาเลยตามันรู้ส่วนมีจิมาเอ็นสอดดาบ่ไม่รู้อ่ะส่วนที่เป็นคนละเด็ดเลยโลกะซอยไอ้อย่างเอาเพชรเสียอย่างเลยเต็มไปหมดแล้วอันนี้เลยบาลามันเลยไม่ปูเนี่ยมีอยู่มากูอยากได้รูปปูมากูดิสอบไม่มีอย่างเดียวลูรีกูดันแค่ดาเลย เออจ้ะนี่เป็นยาวจ้องอจิจินามาห่อเหรอติเป็นคุกจิงฮะนี่เป็นยาวจ้องอจิงกูจินามาห่อกูติเป็นไม่ใช่กูสั่งมาติเป็นกับกับพี่อะไรมาเนี่ยตัวจ้องจ้องมาเนี่ยดาดิผมเป็นดีมาติเป็นมาดิตัวเองสั่งยายนี่เด้พี่เราไปได้นี่เด้ทำไมติเป็นยังทุสันทุสันอะไรปะเนาะเสียรู้ว่าพี่เราจะกูเด้ติเป็นมามันมีอะไรตัวเราเนี่ยนี่ละมันเป็นไหมติเป็นอะไรกว่าเนี่ยพี่อะไร อันนี้ชีได้เป็นอันนี้ไม่ได้เป็นยกุโซรินีอันนี้ไม่ได้เป็นสุบาสุบยาชงรุปิงกรุมองกันนี่สาธิตเพื่อไอ้ลูกแต่มุชีได้ติดด้วยส่วนยกุโซรินีเลยจ้ะอาจารย์ไอ้ต้องมาเลยจำลูกคือสามีชิบูคู่เอ็งปังวุ่นจิมาต้องมาคู่เอ็งวันแรกมาปอนอ แต่โบชีอันนี้ชีได้เป็นดีสักเท่าจ้องดูอะไรยาวเด้พี่เด้อที่มันจีนั่นดีกูกูว่าเป็นมาดูยาวเด้แอสเซนต์พับไปเลยเองอะข่าวก็ดีนะแต่เกลือเด้ติเป็นกันที่ไม่ชิวที่ไม่ชิวส่วนสุบาสุบยาอ่ะเป็นมาที่ชีได้แต่เดียวเราหมอลูดีด้วยติต้องมาจ่ายเป็นอยู่ไอ้เป็นอยู่ส่วนบ้านนี้เลยสิ
ပြေးမှာလို့တော့ပိတ်တာပေါ့ဗျာတရားနေတယ်အဲ့ဆိုစဉ်းစားကြည့်သိပေမှာယောဂဇရနေနေတယ်တရားနေနေတယ်ပြိဿာနေနေတယ်ဟုတ်တာကိုရှိတယ်အဲ့ဒါကြောင့်မဖြစ်သေးတဲ့ကုသိုလ်ဖြစ်စေဖို့လဲကြိုးစားတဲ့ခါမှာကိုဘဝမှာမလုပ်ဖို့တာလိုရတယ်စဉ်းစားဒါနာအစားတောင်းတဲ့ပတ်သက်ပြီးလုပ်ဖို့တယ်ဒါမဲ့ဘယ်လိုစားတာကိုလုပ်ဖို့တာလဲ အစာပါဦးဆန်းဆန်းပြပါလိမ့်မယ်လို့ချက်လိုက်တော့ပါလေဟုတ်ပြောတယ်တချို့ကြတော့လေကိုစမ်းဖူးတဲ့ချက်ကကိုကြိုက်တဲ့စားစရာမျိုးကိုလှူတတ်တယ်တချို့ကြတော့လေစိတ်ကူးနေပေါ်တော့မကြိုက်မှမသိလို့အဲ့လိုလှူတာမျိုးရှိတယ်ဒါနဲ့စားတော့စားတော့ပဲပေါ့ဒါပေမဲ့မနာပါဒါကြီးကစားတော့လှူတဲ့ခါပဲဖြစ်ဖြစ်ကိုစားလှူတဲ့ခါပဲကြောက်လှူတာမျိုးဖြစ်ကြည့်လားနံပါတ် 1 နာပါဒါရိကမြေသမီးတရားအဲ့ဒီပုံပုံထူးထူးဆန်းဆန်းမနာပါဒါရိကအောက်ကြီးမှာရှိတယ်အလူခံပုဂ္ဂိုလ်ကြိုက်တယ်ဆိုတာကိုပဲလူတွေ အလူရှင်ဖြစ်တယ်ကိုကြိုက်တာမလူဘူးတဲ့ဒါလည်းဟုတ်တယ်တဘာအကြတယ်ပေါ့နော်အဲ့မလို့တော့မလို့လူခံပုဂ္ဂိုလ်ကြိုက်တာလူပို့ဆိုလူရက်ကိစ္စမှာမဟုတ်တာအခုဆိုရင်300ရရှိသေးလေပြီးရင်600ရှိသေးလေ300ရရမြားကြီးကိုကလူနေတာယူကာလီပေါ့နော်ဆရာတို့ဘာလို့ညာတို့ကိုကလူချင်တာမတ်စတီဗန်ဆိုသေးပြီဆရာ ใจจังโกหลุนในกู้สุยิงกู้มาต้มหมดกองเดซีซั่นชีพโหลเลยเอาไปเนาะอะล่ะไม่ผิดดีเลยกู้ตัวมันเลิกพูดดีเลยกู้ตัวชาบาเอาไปเนาะบลูกูติดเลยกู้ตัวชาบาแล้วเนี่ยหมูซินโตประมาณ 7 ตีเลยก็เปลี่ยนเลยอ่ะบาลูกุเลยกูตีดาโอ้หลุบิยถ้าหลุเซียนหลุเนี่ยเราจะหลุพูดตีดาหลุอ่ะแต่เนี่ยหมดดาน่าเลยเว้ยไม่หลุพูดดิดาน่าမျိုးลงน่ะชูซ่าตีละเลยไม่ดีได้มั้ยไม่สอบตีพูดตีได้ตีละမျိုးสอบตีน่ะชูซ่าได้สมมุติว่าเนี่ยหลุนี่มาเลยหลุนี่มาป้อเนาะเราจะไม่มาดูเนี่ยจ้ามาโอ้กล้วยตีดิจ้ามาจ้ะรอเราจ้ามาจ้ะรอมาบ้าตีดา 7ပါးတိလားနေရာ29ရတယ်ဟုတ်ပြီနော်ဒီလမကြိုးဘူးနော်9ပါးတိလားကသာမန်အလူသားတွေ10ပါးတိလားကဥပုံစေအာဟုတ္တတတလားခင်အောင်ရှောင်ကြည့်နေတဲ့ပုံပေါ်ပြ7ပါးတိလားကြတော့ကိုယ်ရင်တာနေဖြစ်သွားတယ်နင်းနေကောင်ကြတော့ရဟန်းဒါရောက်ချားတယ်ကိုယ့်ရဲ့ဘဝမှာဘယ်လိုခုတာလုံးလံ့ချူစားတယ်ကမာရီတစ်ခုကောင်းတာ ကိုယ်သားသမီးတာလေးရလာရင်လေရှင်ပြူပေးမယ်ရန်ခံပေးမယ်အဲ့ဒီကောင်းတာပဲဘာဖြစ်လို့ပပစိတာဘာဝတွန်းလည်းဘောဟုတ်ရန်ဘောရခဲ့တယ်ဆိုမှန်တာပေါ့ရန်ဘောရခဲ့တယ်ဆိုတာဒီသီလအမြင်မှားတဲ့သီလကိုကျင့်သုံးရခက်ခဲတာကိုပြောတာတင်ခဲဝော်ပြီးဘာမှမလုပ်ဘာထူမှလေတွေးလိုက်ပါသေးတယ်တော်တော်ကြာပါပြီတင်ခဲဝော်ပြီးတော့လေ ရှင်းလို့ကြပါတယ်အဲ့ဒီဖတ်ဖွဲ့ရတတူးတွေနဲ့လေအပေါ်ကိုပလာနဲ့တတူးထိုးထားတဲ့ခန္ဓာကိုယ်နဲ့လေဓာတ်ပုံရိုက်ခံကြတာမလုံနဲ့လေဗျာအဲ့ဒါမလုံသေးတဲ့အာဟုတုလောက်ရောက်တယ်တော်တော်ခက်တယ်တော်တော်ခက်တယ်ဒီမှာလေးထိုင်ရပါလေသူကမကျင်ဖူးသေးတာကိုကျင်ရတာဒါတိလာခုနကဒါနမလှူဖူးသေးတာကိုလှူရ ဒီလကမကျင့်ကုသတာကိုကျင့်ရတယ်။ဒါကြောင့်မို့မဖြစ်သေးတဲ့ကုသိုလ်ဖြစ်စေဖို့လိုကြတာ။ကုသိုလ်ဖြစ်စေဖို့ကြိုးစားခြင်းဟာအာဟုတုမဖြစ်အောင်ပြန်ခြင်းပဲ။ဟုတ်ပြီနော်။မြေသမီးကြီးမြေ။မ။မြေသမီးဟာငါးပါးဒီတာ၈ပါးဒီတာ။ဒါလည်း၈ပါးဒီတာ။ဒါပြင်ရှိတူတော့ခက်သွားပြီ။ခေတ္တမတူဘူး။ ရ
ကျန်တဲ့ချင်မျိုးတမ်းမှာရှိတယ်ဆိုရင်တော့ရှင်ဟောကန်ရှိတာပေါ့เนาะမြို့သူမြို့ကြီးတဲ့ပုံရှိဘူးဒါဆိုရှင်မြန်တိလရှင်ဘယ်လိုလုပ်မလဲတိလရှင်နဲ့ရှင်းပါမယ်ယောဂီလည်းရှင်းပါမယ်ဒါပေမဲ့မြဲတာနဲ့မမြဲတာတော့ပွာတာပေါ့เนาะတိလရှင်ရတော့ကရုံးကိုတုံးလိုက်တဲ့အတွက်တဏှာကိုပယ်ရရောက်တယ်ပြီးတော့ရှင်းပွားစီလာကိုကရုံးတုံးပြီးတော့ လက္ခဏာဖြစ်တဲ့အတွက်တသက်လုံးဆောင့်တရားရောက်တယ်။ဘုဘုဒ္ဓနေနေဆိုတော့ဘုဘုကတသက်လုံးမှာမဟုတ်ပဲ။ဒီတော့ဘုရောပြုသမီးမှာအဲ့ဒါကြောင့်မြတ်တယ်မြတ်တယ်လို့ပြောတာဒါကြောက်ပြောတာတခြားကြောင့်မဟုတ်ဘူး။ဒါမဲ့မက်ကိုရတာချင်းတူတူပဲเนาะ။အဲ့ကြောင့်လည်းမက်ကိုရတာပဲမိမလည်းမက်ကိုရတယ်။ကြောက်ကြလဲအဝီစီးကြတာပဲမိမလည်းအဝီစီးကြတာပဲ။ဒါကြောင့်လို့ဆိုရင်မဟုတ်တဲ့နေမှာသွား
ပြီးတော့သူများရတာကြည့်ပြီးတော့လေအမလီစီစဉ်ခန္ဓာရတာကြည်ကြလိုက်တာငါတို့အိမ်နဲ့သူ့အိမ်တခြားစီပဲအိမ်ကွာတာနဲ့စားစရာဘောစရာအကုန်ကွာတယ်အဲ့ကြောင့်တိတ်နေနေတဲ့လူနဲ့တိတ်နေတဲ့လူတို့ဘူးတိုင်းမှာနေပြီဆိုကြတဲ့ကုတုကနေနေကောင်းတာလေကုတုကနေနေကောင်းတာဝှစားလေလေလေတတ်ရဲဘောရတယ်အစားတော်လေနေနေစင်းနေတာလေဒီတိုင်းပဲနတ်တို့လို့ကြီးမားတဲ့အိမ်တို့ပိုင်းတဲ့ပုံကိုချစ်လိုက် တို့မလုပ်ဘူးတဲ့ကုသိုလ်လုပ်ခဲ့လို့မရဘူးလားသူကြီးအဲ့ဆိုသူမြတ်မသုံးနိုင်တဲ့အရာကိုသုံးတာအမလီဖုံးအခုအဖုံးထွက်တာတော့မလေးမသုံးနိုင်ဘူးတချို့မြတ်သုံးနေရတာသိနေထောင်တယ်ဖုံးတော့သိနေထောင်နေသုံးနေရတာအဲ့ကြောင့်မလုပ်ဘူးတဲ့ကုသိုလ်လုပ်ခဲ့လို့မရဘူးတဲ့အကျိုးကိုရတာဒါပေမဲ့လေသူတို့ကအားနည်းချက်ကမလုပ်ဘူးသေးတဲ့ အကူတူကိုပေါ်သွားလောက်တာဖြစ်တဲ့အတွက်ကြာသွားတာနေပြန်သွားမယ်ဘုကွာဝေးရလေးမျိုးတော့အခုသုံးမျိုးရသွားပြီဖြစ်ပြီးသားအကူတူလည်းမဖြစ်အောင်ဒီကိုမဖြစ်သေးတဲ့အကူတူလည်းပဲမဖြစ်အောင်ကြိုးစားဖို့အဲ့ဆိုအကူတူပဲဆင်ရရင်ပါအကူတူမဖြစ်ဆိုညင်တို့ဒီနေ့ညင်တို့မရဘူးကုတူပြန်တော့ပါလေလေးချက်ပြီးမှလေးပြန်လေးသူကတခုတည်းနဲ့မရဘူးလေတတိပြန်လည်းမတူဘူးဒါမှမဟုတ်ကတော့ ชูซาเนี่ยครับพี่เนาะอ่ะส่วนเตียมัดตาเลยเนี่ยต้องมาเปลี่ยนมั้ยเตียมัดตาเลยตะบัดเลยดาเมตะบัดเลยโอเปนนานะกุตระนะโอเปนนานะกุตระนะเปยอกาวายะ ပင်ယောဘာဝယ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 မောပင်ယောများစွာဘာဝယဖြစ်စေခြင်းကဘာဝယဝါယမောဩပနနဖြစ်ပြီးတဲ့သမောလောပြီးတဲ့ သမောလောက်ဖို့တဲ့ဘယ်လိုပဲပြောပြောဥဒနဲ့ကုသိုလ်ပယောအလောသမောအထက်ထက်ဘာဝါယဖြစ်စေဖို့ဘဝမောကျူစား ဖြစ်ပြီးတဲ့ကုသိုလ်ချက်ချင်းဖြစ်အောင်ကြိုးစားတာအဲ့ဆိုဒါနာသီလဘာဝနာတူတူပဲတူတူပဲဒါနာသီလဘာဝနာဒါနာနဲ့ပတ်သက်ပြီးဦးဇင်လောကကုသဟာကိုလေဒါနာမှတ်တမ်းလုပ်ထားပါဒီက Facebook ပေါ်တော့ကိုတင်လိုက်တဲ့ကုသိုလ်လေးကလေသူစစ်လုပ်ထားပေးပါတယ် ဒါမဲ့တနေ့ကြာမှတစ်ခါပေါ်တော့အေးငါမနေ့ကတမ်းမျိုးလုပ်ခဲ့ပါလားတနေ့ကြာမှတစ်ခါကုသိုလ်ရမယ်ကိစ္စမျိုးဒါနမနဲ့ကြာအဲ့လိုမဟုတ်ဘူးဒေါက်တာကာမနီမင်းလောက်သွားတာဒီနေ့နဲ့လောက်သွားတာဒေါက်တာကာမနီသူကလေဘလောက်ကုသိုလ်ပဲဖြစ်ဖြစ် သေးတာချိတာသူမလို့ခြင်းဘူးကုသိုလ်ပဲသူလို့ခြင်းတယ်သူလူရဲ့လူရဲ့လူရဲ့သူလည်းပဲဗျာတမီးပဲပုံမှန်ပေါ့နော်အိန္ဒိယတောင်ပိုင်းသားတွေကျွတ်ကြုံမှုသူခံရတယ်သူတို့ကမနေကဒိဋ္ဌိကနိုင်ငံသားဒိဋ္ဌိကနိုင်ငံကတကယ်ဖြစ်ဖြစ်ပေါ့နော်အဲ့ဒါနဲ့သူကနတ်သင်ခံတဲ့အတွက်ထွက်ပြရတာဟုတ်အဲ့လိုထွက်ပြတဲ့ခါမှာသူကအစားတောင်တဲ့ပတ်သက်ပြီး တရားရောက်ကိုမလှူဘဲနဲ့တခါမှမစားဘူးတဲ့အဲ့ဒါနဲ့ဆင်းရဲဆင်းရဲလေးနှံ့ကြပြီးဟိုးခွပြရတာလေခွပြရသေးမှာပေါ့ဘယ်သူရဲ့ကောင်းဆိုတဲ့တတိနဲ့ပေကက်ကက်နေလို့မရဘူးသူရဲ့ကောင်းတော့မှာကစစ်သူကြီးတော့မလို့လီဒါလုံးမလုံးဘူးလီဒါဆိုသူကောင်းမလို့ပါဘူးခေါင်းဆောင်တော့ရတာ
ตัวเองก้องสอบอ่ะเปียงมาบ่มันนี่ตัวเองก้องเนี่ยก้องสอบไปก้องสอบตัวเองก้องเนี่ยก้องสอบหมดกูจะก้องสอบเลยมาเลยตัวเองก้องนี่ไม่ใช่ดิอะกูตัวเราก็ดูแลกันเลยมาเลยตัวเองก้องเสียเอาชื่อตัวเราก็เนี่ยก้องเนาะตัวเองก้องหมดตัวก้องสอบเลยอ่ะสุดตัวเองพี่กูอะไรเนี่ยก็ตัวเราพี่อ่ะทำไมสารออกมาสักครั้งนี้ไอ้อะไรสารนี่เป็นยังไงสำหรับพี่อ่ะฉันอะไรบ้างเนี่ยเราเส้นตัวเราสอ ตัวข้าจะดับหมดเอร่าเนี่ยยินเชิงเด็กของมันเนาะตัวยินเนี่ยทุกปีเราตัวมาพอที่จะไปดิสามเอซุยยินเย่ตัวเย่ปีรอยินเสียตัวนี้เราไปสามภาษาเขียนยินเสียงเดียวเลยเอ้ยเฮ้ยซาเจลูบีลาเลยเอ้ยชิมิลี่เอ้ยตัวต่อเรื่องมา สามสิบเอาไปดูตัวดูมาเลยเอ้ยไม่รู้มั้งเนี่ยสิ่งนั้นต้องเงินได้ลูกลูกแข่งชีวิตกว่าอะไรเนี่ยที่ฉันเลยได้บอกเลยที่เราดีต่อมาชีวิตลูกแข่งพวกมีชีวิตสวยเราอยากลูกแข่งพวกชาวนาเลยเดียวลูกแข่งไอ้ลูกแข่งยังมาเจียนเลยไหมเชียนนั้นเป็นตัวรู้ไหมไอ้ยังชีวิต แต่ถ้าสามคนเนี่ยมือชกชีวิตชกชาปิดลงไปกูดูกูอยากสิบปุ่นด้วยแต่ลูกแค่เนี่ยปกป้องตั้งแต่ด้วยฉันตาสีเด็ดอายาโกอ่ะชกกูนะชาปิดอันนี้ดูไปกูอยากอะไรเดียวลูกแค่ลูกแค่เนี่ยอะไรเนี่ยซาลาบอกเลยที่บ้านผมบอกอายาซาเต้ยจีนนั่นด่าไปไอ้อายาซาลูกมึงก่อนเด็ดด้วยดูยี่ยี่ ยินเชิงตัวเองมาสายอะไรไอ้คนนี้ต้นนะเต้ยจีนนั่นรู้ยังตบหัวบ่เนาะชีดออกมาดูได้หรอขับปอบชีลูดูดาวไม่ชีได้เชิงมาดูได้เลยติดติดเชิงจะเล่าด่าทำช่างอะไรดูดาวมั่วกูท่านอะไรดูดาวเล่ามั่วกูตัดจ้าจงจีลูดูได้เอาล่ะบ้า ไปเจอลูกดูได้ไม่ถูกหรือเอร่าเนี่ยตัวเด็กคนนี้ยาวเลยเด็กคนนี้ยาวตัวตีร้องไม่สุดเราตัวตีเลยตีได้ไหมตัวยังเงียบเลยตีตีร้องไม่สุดเราเอร่าจะมหาเศรษฐีสุดชีวิตตีเล่นกันมามหาเศรษฐีแต่ดอกสุเมนี่ จุดเดียวจัดเดียวสุเมนี่อ่ะพ่อไอ้มหาเศรษฐีอ่ะแต่รู้มันปีเดียวมันปีเดียวตัวนั้นไงมาเศรษฐีอ่ะอุ้ยตัวนั้นไงเศรษฐีเนี่ยดูตัวนั้นไงเศรษฐีอ่ะทงจิโร่จิโร่มีอะไรอ่ะพ่อมาเต็มที่เต็มที่เต็มที่ที่เราไปที่เราไปอะไรเนี่ยเศรษฐีอุปยาปีเดียวจีเซจีเนี่ยตัวเดียวหาเศรษฐีปียี่ตัวกับพี่มาสรุปตัวยี่กันเลยเศรษฐีเนี่ยยี่เนี่ยเด็กโอซาก ไปสาวพงษ์นะเศรษฐีผิวบริสุทธิ์ดูแลประมาณยังไงมาเศรษฐีปีเราไม่ค่อยมีอะไรด่าอันนี้ทำไปชีวิตก็ได้อะไรเนี่ยตัวยังดีกันตัวมีเศรษฐีเนี่ยอะไรตัวคนเราบอกเศรษฐีปีเราเศรษฐีแปะปีเราตัวอะไรขาบอลเลยแปะปีเราตัวอะไรขาบอลลุยตีกันนี้สุด เอามาคุยด้วยมีอะไรไม่ใช่ดีบุปฏิมินยังยิ่งแสนรู้ไหมงาโก้แต่กูเอ็มยังสวามะในอันลบีบีบีพี่อ๋อแต่ไปเกิดเลยได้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 ก็ตัวเองก็ตัวกูเองดูทัวร์อาติกาว ตัวนั้นก็มีลองผิดเด็กพวกวันนี้เด็กตัวเองก็ช่วยเด็กขามาคุยตัวดีละอาชีอะไรเนี่ยเสียงยังลุ้นทั่วไปในงานการเปิดบริษัทอ้าลุ้นผิดเลยนะตอนนั้นเราเว้นไปหรอเดี๋ยวจะเปิดด้วยเดี๋ยวจะเดินสุดาจะบ่งยิ่งเนี่ยไปจริงหรือยังไม่สุดาลุ้นทั่วเลยทั่วไปหรอเป็นเปล่าเลยช่วงนั้นอยู่ในงานสูบบุหรี่ด้วยตาไต่ไปมา
ဆယ်ရွယ်အများကြီးဘုန်းကြီးများနေသူစချနေတယ်တန်းတာလေနေဖို့အတွက်တိုက်ပွဲပေါင်းများစွာကိုအနိုင်တိုက်ပြီးခက်တယ်လို့သိဖို့အတွက်သိမင်းကိုလည်းပဲတစ်ခါလောက်လာတိုက်ပြီးကောင်းပါမယ်ဆိုတာတိတ်တတ်မဖြစ်တန်းတာလားတို့ကမြင်နေရဘောလည်းကြီးတဲ့ချင်းနဲ့သွားတွေ့တော့ရောက်ချလာတာဗျအဲ့ဒါနဲ့တိတ်တတ်မဖြစ်ဟောတာပေါ့တရားတွေကိုအမျိုးမျိုးသိခါနေဖို့ကိုတရားမှာလောက်ခဲ့တဲ့ကုသိုလ်ကသိတံကိုရ
အကောင်းတယ်အခမ်းအကောင်းအရမ်းဆိုရင်ကိုယ်နော်တည်းဒီစသည်ဖြင့်ပွားလို့ရတယ်အဲ့ဒါမျိုးနေတဲ့ပွားတာကုတူတူတွေကုတူအာကြည့်တဲ့ပုံကိုယ်တွေအပယ်မကြဘူးအပယ်မကြရင်နေပြန်ရဖို့ပြီးသွားတာပေါ့ဟုတ်အကြည့်အောင်ပြန်မှတ်တယ်ပြန်မှတ်တဲ့ပုံကိုယ်တရားမှာတဲ့အဲ့ဒီအချက်လေးချက်ပါစီရတယ်ဘုရားမင်းစီးနေပြီတရားမှန်းလည်းပြီးဆိုပါစို့ ဝင်ရတယ်ဗျပြဿနာရပြဿနာပေါင်းပေါင်းထွက်အောင်ဝင်လာဝင်လာပြီးဝင်ပါအဖြစ်မခံတဲ့အာယုံဥစ္စာလက်ခံလို့ရတယ်အဲ့အာယုံနဲ့ပတ်တဲ့အကုသိုလ်အဖြစ်မခံတဲ့ဘာဖြစ်လို့လဲနံပါတ်1ဖြစ်ပြီးသားအကုသိုလ်ပယ်နေအောင်ဖြစ်ပြီးသားကိုပယ်ဟောတရားမှတ်တဲ့ခါမှာဝင်လာတယ်သိလိုက်ပါ ပြည့်စုံအောင်ဖြစ်အောင်တခါကျရင်တရားနိုင်တယ်ဟိုတွေးတွေးတွေးပြောနေတတ်တယ်ဗျမလုံနဲ့တဲ့တတိပြဏမှာပါတယ်လေဓမ္မဓမ္မတရားတတိပြဏဆိုရင်ကာမိစ္ဆန္ဒဖြစ်ကာမိစ္ဆန္ဒဖြစ်တယ်လို့သိကာမိစ္ဆန္ဒမဖြစ်ကာမိစ္ဆန္ဒမဖြစ်လို့သိရူပါသကကန္တာရောက်တာဖောနှပ်ပါနေတဲ့ပတ်သက်ပြီးသဘောကျတယ်သဘောကျတယ်လို့သိလို့ပြောတာသဘောကျတတ်တာဘာဖြစ်သေးဘူး တရားထိုင်နေသူရင်းနဲ့ကျင့်နဲ့နေတာမျိုးဩတခြားမကျင့်နဲ့ဥစ္စာတို့ဒီမဖြစ်သေးတဲ့အကုသို့မျိုးပေါ့တရားထိုင်တဲ့ကောင်မှာကောင်းတာကြီးကောင်းတာကြိုက်တာအကုသို့ပဲလေဒါဖြစ်နေတာမဟုတ်ဘူးဖြစ်ပြီးသားလည်းမဟုတ်ဘူးမဖြစ်သေးတာကိုဖြစ်အောင်လုပ်တာ ਨੇ အော်ဒီကောင်ကဟောမှာဒီသမာဓိမရဘူးအခုဒီကောင်သမာဓိရစီရမယ်ဒီကောင်ကယုံနိုင်မကွယ်ဘူးအခုယုံနိုင်ွယ်စီရမယ်အော်ဒါတော့ဖြစ်စင်တယ်ပါပြီးတော့နံပါတ်၄ဖြစ်ပြီးသားကုသိုလ်ထက်တဲ့ပွားအော်သမာဓိရသွားမှာလားအရင်ကသမာဓိရခဲ့တဲ့အခုသမာဓိရအဲ့သမာဓိကိုထပ်တိုးအောင်တော့သမာဓိရဲ့ဒိုးကိစဉ်ပညာတိုးလာမှာပေါ့အရင်ကသီလနဲ့တိုးတယ်သီလတိုးတိုင်းရင်သမာဓိရမယ်သမာဓိတိုးရင်ပညာရမယ
ဝရိယကိစ္စလေးမျိုးရှိတော့တမ္ပုရံလေးမျိုးပြတာမှတ်ထားပါမှတ်ထားပါတမ္ပုရံလေးပါခဏခဏမေးပါလေပါဠိဒိဗေတသီယမေဟုတ်ပြီနော်ဩပန္နနံပါပကနံအနုပါဒါယဥပနာယဝါယမောပြီးတော့နုပန္နနံပါပကနံအနုပါဒါယဝါယမော နုပန္နနံကုသလနံဩပါဒါယဝါယမောပြီးတော့ဩပန္နနံကုသလနံဘေယောဘာဝါယဝါယမောအဲဆိုတော့ကိစ္စနဲ့ကြည့်မယ်မဖြစ်သေးဖြစ်ပြီးသားအာကုသို့ကိုတဲ့နဲ့အောင်ကြိုးစားခြင်းပြီးတော့မဖြစ်သေးတဲ့အာကုသို့မဖြစ်အောင်ကြိုးစားခြင်းမဖြစ်သေးတဲ့ကုသို့ဖြစ်အောင်ကြိုးစားခြင်း ဖြစ်ပြီးသားကုသို့တူပွားအောင်ကြိုးစားခြင်းလေးမျိုးတန်တမဗြန်တိမျိုးဝရိယလေးမျိုးပေါ့နော်ကိုကိုပြန်ကြည့်အာကုသို့မဖြစ်အောင်လုပ်နေတာလားကုသို့တွန့်အောင်လုပ်နေတာလားကုသို့တွန့်အောင်လုပ်နေအာကုသို့ဖြစ်နေတာလားပြန်ကြည့်အခုကုသို့လုပ်တယ်ပေါ့မဖြစ်သေးတဲ့ကုသို့ဖြစ်အောင်လုပ်တယ်ဒါပေမဲ့မဖြစ်သေးတဲ့အာကုသို့ဖြစ်တတ်တယ်ဟိုလူအမိကရဒီလူအမိကဟိုလူဩဝါဒီလူဩဝါဘာအမှားလား ပြီးတော့ဖြစ်ပြီးသားအာကုသို့လည်းပဲပြန်ပေါ်လာတတ်တယ်ကိုယ်တစ်ခါလေဒီကောင်လေးလိုပဲမနှက်ပါပူတာအဲ့မျိုးအော်ဘယ်လိုအဲ့ကြောင့်နေမယ့်ယောက်ချင်းအကြောင်းဆိုတာကလေအာကုသို့လည်းမဖြစ်မှကုသို့လည်းတိုးနေမှကုသို့တော့ဖြစ်ပါရဲ့အာကုသို့ကန့်နေအဲ့ဒါနေမယ့်ယောက်ချင်းအကြောင်းမဟုတ်ဘူးဒါပြလို့ဆိုအဝိဇ္ဇာနဲ့ခဏပါလေအဝိဇ္ဇာချန်ရဲ့ခဏရင်းခံ ဖြစ်တဲ့ကုသိုလ်အကုသိုလ်ကံဟာတဲ့သန္တရာလက်ချင်းအကြောင်းတဲ့အဝိဇ္ဇာရင်းခံရှိတဏ္ဍကင်းနေတဲ့ကုသိုလ်မှသန္တရာကင်းခြင်းရဲ့အကြောင်းတဲ့ဒါမှသန္တရာလေးပါအမေတမဘရံပြီးပြောဟပ်ပြီးတမဘရံပြီးအေဒီပဲအေဒီပဲကတော့ဗျာကိုနေမဆိုင်တော့ပါဘူးအေဒီပဲဆိုတာ ပြီးပြီးဆုံးတော့အေဒီပတ်အဲ့ဒါကိုလူကြီးပြတခုလူတို့ကတောင်းပြအေဒီပတ်ဆိုတာဇန်မက်ဖို့ရအောင်အားထုတ်တဲ့အခါမှာဇန်တွေမက်တွေဖို့တွေရသွားတာကိုအေဒီလို့ခေါ်တယ်အဲ့ဒါကိုအေဒီပတ်ဆိုတာတခုတန်ခိုးဇန်မက်ဖို့ ရအောင်ကျူစားဇန်မဲ့ဖို့ရအောင်ကျူစားတဲ့အတွက်ဇန်မဲ့ဖို့ရလာအဲ့တော့အေဒီပဲဇန်မဲ့ဖို့ရအောင်အားထုတ်တဲ့အတွက်အဲ့ဒီဇန်တွေမဲ့တွေဖို့တွေရလာတာကိုအေဒီ အဲ့ဒါပဲအေဒီပဲကအက်တီဗီတီနဲ့တူတူပဲတူတူပဲတူတူပဲစန္ဒာစိတ်ဓာဝိရိယဝိမန္တဟုတ်ပြီနော်စန္ဒာစိတ်ဓာဝိရိယဝိမန္တအေဒီပဲအဲ့တော့အေဒီပဲဆိုတာပြောအက်တီဗီတီပဲ
စံတကယ်ရခြင်းနဲ့မဲတကယ်ရခြင်းနဲ့ဖို့တကယ်ရခြင်းနဲ့စံတကယ်ရခြင်းလဲစိတ်နဲ့အာထုတ်လို့ဇံရရင်အေဒီပတ်မဲတကယ်ရခြင်းတို့အာထုတ်ရင်မရခင်အေဒီပတ်မရရင်ဖို့လဲပါတာပေါ့နော်အဲ့ဒါကိုယ်စံတာကြည်လားကိုယ်အရိယဖြစ်ချင်တာလားလေးမရောက်ချင်တာလားကိုယ်စိတ်ကရောတကယ်အကုသို့ကင်းချင်တာလားကိုယ်ရဲ့ဝိရိယရောအကုသို့ပြောင်းချိုးစားနေရဲ့လား ဝိမန္တပညာကရောအာကုသို့ကုသမန်တိနေရဲ့လားဒီကြည့်ကိုပို့အဲ့ဒါမှာအေဒီပဲဖြစ်မှာအဲ့ဒါလူရီရလေပြန်လာဟောတာပြောတာဆိုတာအားလုံးအေဒီပဲလို့သူကထင်တာအာအာအဲ့ဒီပြောတာဟောတာရဲ့အားလုံးတကူမဟုတ်ဘူးတကူမဟုတ်ဘူးဘောတော့ဝါရမှာတကူစားထားပဲစန္ဒစိတ်ဝိရိယဝိမန္တ ပါရလာပါရလာနဲ့ဇံမဲ့ဖို့ဒါအင်ဆိုက်အတွင်းမှာမဟုတ်ဘူးအပြင်မှာမဟုတ်ဘူးအပြင်မှာအပြင်မှာရလာတဲ့ပစ္စည်းတွေပြီးဆုံးတာဟာတကူလို့ပြောလို့မရဘူးဟုတ်ပြီနော်ဒါဆိုအေဒီဘတ်၄ပါးရှိတယ်စန္ဒာစိတ္တဝိရိယဝိမန္တအဲ့ဒီအဒီပ္ပိ၄ပါးဒီမရသေးတဲ့ဇံမရသေးတဲ့မဲမရသေးတဲ့ဖို့ရအောင် ကျူးစားတဲ့ခါမှာကျူးစားတဲ့တိုင်းဇံရလာခဲ့မယ်ဆိုရင်မဲ့ရလာခဲ့မယ်ဆိုရင်ဖို့ရလာခဲ့မယ်ဆိုရင်ဟုတ်ပြီနော်အဲ့ဒါပါခေါ်အေဒီဘတ်အဲ့ဒါသိတယ်လို့ဆရာလို့ပေါ့နော်အေဒီဘတ်သိတယ်မှတ်ချက်လို့အေဒီဘတ်မရသေးရင်အေဒီဘတ်ရမယ် မရသေးရင်အဒီပတိကျောင်းရင်အဒီပတ်ဒါမှမဟုတ်အဲ့ဒါလာမှာအင်တွေနဲ့ပို့အင်တွေနဲ့ပို့အတွေ့ရပဲအင်တွေ၅ပါးပို့ပါအင်တွေပို့ အင်တွေလည်းငါးပါးဖိုးလည်းငါးပါးပဲတို့တူလို့တွေ့လဲဟုတ်ပြီနော်ကြာပြီသားပါဗျာတတဝရိယတတိတမတိပညာလေးသတ္တဝရိယအတိတမတိပညာငါလို့ဘိုးတမောအင်တွေအင်တွေဆိုအစိုးရတာဘိုးဆိုတာကထင်ကြောင်းပေးတယ်ဟုတ်ပြီအစိုးရတာလည်းပြောကြအောင် တတ္တအစိုးရရင်ယုံကြည်မှုဘယ်တော့မှမပြောင်းဘူး။ဝိရိယအစိုးရရင်ကြိုးစားမှုဘယ်တော့မှမရဘူး။တတိကြိုးစားရင်ဖြစ်တဲ့မြောက်တည်တယ်။ပို့တဲ့မြောက်တည်တယ်။သမာဓိအစိုးရရင်စိတ်လုံးဝကြိုးစားနေတယ်။သမာဓိအစိုးရရင်စိတ်လုံးဝမပြောင်းဘူး။ပညာအစိုးရရင်ယုံနံကိုဖြစ်တဲ့မြတ်သိနေတယ်။ဟောဘုန်းနဲ့ပြောမယ်။ တတအစိုးရပုတ္တပေါ်မှာပေါ့နော်ဘိုးအုတ်ထုတ်ရင်တတအုတ်ထုတ်ရင်ယုံကြည်မှုဘတော်မှာမမအောင်ဝိရိယအုတ်ထုတ်ရင်မဟုတ်တာဘတော်မှာမလုပ်အဲ့ဒါကြတော့မာကုသို့မာကရိယဟုတ်ပြီနော်ပြီးတော့အပ္ပနာသောရမယ်နော်တတဆိုတာကမဟာကုသို့ရှိပါမဟာကရိယ ရှိပါပြီးတော့အပ္ပနာသော26ပါအောင်52ပါမာကုသရှိပါမာကရိရှိပါအပ္ပနာသော26ပါမှာရှိတဲ့တတ္တကိုအင်တို့ကိုခေါ်တယ်ရှားမှာရှိတာမဟုတ်နော်မာကုသမာကရိယဒါကညာတာဒါကပုရုဇင်သောတာပန်တဂရကံအနာ ဟုတ်ပြီနော်ဒါဆိုရင်ပုရုဇင်တယောက်ဖြစ်နေပြီစေအင်တွေသူရဲ့အစိုးရမှုဘို့သူရဲ့အုပ်ချုပ်မှုစီကံကံလွယ်ပြီးပါကမမရောတတ္တာဆိုတာကကုသိုလ်အကုသိုလ်ကုသိုလ်ကံအကုသိုလ်ကံကိုတကယ်ရောကုသိုလ်ကကောင်းတဲ့ကြိုးပေးတယ်အကုသိုလ်ကမကောင်းတဲ့ကြိုးပေးတယ် ဒါဆိုရင်ကံကိုယုံလာလေ။အစင်းရေရောမှာမဟုတ်တာ။ဒါဆိုရင်ယုံပြီးဆိုဒီနေ့ညီတို့မရဘူး။
ဆိုရတာအင်ဒရီဒါလည်းစိတ်ကိုအစိုးတရားပိုင်းပိုင်းနိုင်နိုင်ရှိအောင်ထိန်းထားတာအင်ဒရီပြီးတော့ခိုင်မာအောင်ပေါ့နော်မလုံးမရှာခိုင်ခန့်အောင်မလုံးမရှာခိုင်ခန့်အောင်မလုံးမရှာခိုင်ခန့်အောင်လုပ်ပြီးလို့ အင်တွေငါပါဘူးငါပါတူတူပဲအင်တွေကစိတ်ကိုအစိုးရတာဖြစ်လို့အင်တွေဘိုးဆိုတာကစိတ်တွေနဲ့ပတ်သက်ပြီးမနှုတ်မရှာခိုင်ခန့်အောင်လုပ်ပေးတတ်လို့ဘိုးတဲ့မယ်နော်ဘောဒီပက်ကီယာဆိုတဲ့တိုင်းညာနိဗ္ဗာန်ခီသွားတဲ့ခါမှာလိုအပ်တဲ့အရာတွေကိုပြောနေတယ် ပြောမှာပေါ့နော်အဲ့လိုပြောတဲ့အခါမှာစိတ်ဝိုင်းချိဝိုင်းလည်းမဟုတ်ပြီးတော့ตายသမီးလည်းမဟုတ်ပြီးတော့စိတ်ဝင်စားစရာပုံမြင်လည်းမဟုတ်ခန္ဓာမှာဉာဏ်နဲ့တွေးတဲ့အကြောင်းပဲဖြစ်နေတာဆိုတော့လေခါကြရင်ပြင်းမှမသိပြင်းလာတယ်ဟာဖြစ်တာပေါ့နော်ဖြစ်တာပေါ့ဒါဖြစ်တတ်ပါလေဘုရုဇင်တွေကိုအဲဘုရုဇင်မို့လို့ဖြစ်တယ်လို့တွေးမယ်စားပေါ့နော် ငါတို့ကယုံကြည်သူမလို့လုံးမလို့တွေ့ဟုတ်ပြီနော်အဲ့ဆိုရင်ဥစ္စာကြည့်အောင်ဇံယအရိယပုဂ္ဂိုလ်တွေမဖြစ်နိုင်တဲ့ဘောဓိပက္ခိယဇံယပိတာအရိယတွေ
body bacteria ဟုတ် ပြီ နော် ဇန်ရတယ် ဇန်ရတဲ့ အရိယာ ရှိ တယ် နော် ဇန်ရတဲ့ အရိယာ ရှိ တယ် ဟုတ် ပြီ အဲ့ ဆို ရင် ဇန်ရတဲ့ အရိယာ ဖွင့် မယ် ဇန်ရတဲ့ အရိယာ ပေါ့ နော် အင်္ဂလိပ် ဘိုးတော့ ကွဲလာ ပါ ပြီ နော် အင်္ဂလိပ် ဘို တတ္တ ဝိရိယ တတိ သမာဓိ ပညာ တတ္တ နဲ့ ဝိရိယ က တတွေ ตัดตาเนี่ยปัญญาตะด้วยอุริยะเนี่ยตัมปาติกะตะด้วยเอ้าเอาเทิงน่ะก็ตติอ้อไปเนาะสัญญาอ้อๆอริยะอ้อๆอริยะဆိုရင်โตตะบันตะกะระกะอนาคันပြောတာဟုတ်ပြီเนาะสัญญาเนี่ยอ้อๆอริยะဖြစ်မှာဆိုပုံစံမျိုးสัญญาเนี่ยအထက်အရိယာဖြစ်မှာဆိုပုံစံတစ်မျိုးတဲ့အဒီဘက်တွေရတာချင်းတို့ ก็มาป่ะเนาะอะแล้วเป็นโบธุระมาเป๊ะเนี่ยถ้าတော့ကိုအင်တွေဘိုးတို့ကြတော့ဘိုးတို့ကမဟုတ်ဘူးเนาะလောကလူကြမယ်အဲဒါကြောင့်ကိုယ့်ရဲ့စိတ်ကဘယ်လောက်ထိတတ်တရားရှိတယ်လေကုသိုလ်ပေါ်မှာဘယ်လောက်ယုံကြည်တယ်လေအကုသိုလ်ပေါ်မှာဘယ်လောက်ယုံကြည်တယ်လေကုသိုလ်ကိုယုံကြည်တယ်ပြောပြီးတော့အကုသိုလ်လုံးနေအဲဒါကြောင့်ကြည်ရမရောက်သေးဘူးဟုတ်ပြီเนาะအဲ့ဆိုရင်ဇံရအော်အော်အရိယာ ဖြစ်မဲ့ဆိုရင်မဖြစ်နိုင်တဲ့ဘောဓိပက္ခိယတွေကတော့သန္တာစိတ်တာဝေယနဲ့ဝေမန္တဟုတ်ပြီနော်ဒါပေမဲ့ဉာဏ်ကဖြစ်သွားမဲ့ဆိုရင်လေးပါးပြင်သမ္ပဗ္ဗံ၄ပါးလေးရအောင်ဟုတ်ပြီနော်ဇံယအော်အော်အရိယအော်အော်အရိယဆိုတာက တောတာပံတဂရကံအနာကံသူတို့မဖြစ်နိုင်တဲ့ဘောဓိပက္ခိယတွေကတဲ့သူတို့ရရှိပြီးသားဖြစ်တဲ့အော်အော်မဲ့ဘုရားကိုတကြင်အကြောင်းဖြစ်တဲ့အော်ရိယကတဲ့စန္ဒရည်တာစန္ဒဖြစ်နေအောင်စန္ဒစိတ်တာတော့ဝိရိယလေ ဝိမန္တအဲ့ဒါအေဒီဘက်ထဲမှာစန္ဒစန္ဒိတိပတ်ပြောသုံးတာစန္ဒအေဒီဘက်ဆိုစန္ဒိတိပတ်စေဒီဘက်ဝေဒီဘက်ဝိမန္တတိဘက်အဲ့ဒီအေဒီဘက်လေးပါမရအောင်ဘာဖြစ်လို့လဲအေဒီဘက်ဆိုတာကဤဘက်လိုရတာ တော်တော်ပဲတကယ်အနာကံပပီးလေးဘူးလုတ်ဆက်ချင်သေးတယ်ကိရိတာကိုကိုယ်အောင်တတ်ဆရာကြံသေးတာဖြစ်တဲ့အတွက်အေဒီဘက်လေးပါမရဘူးဒါပေမဲ့ဇံရအရိယရန်တာဖြစ်မဲ့ဆိုရင်ပေါ့နော်ဇံရဇံရရန်တာသူ့မှာလုတ်ဆက်မရှိတော့လုတ်ဆက်မရှိစင်နေပါအေဒီဘက်လေးပါရမယ်အေဒီဘက်လေးပါ ဒါပဲဆိုမဟုတ်ဘူးတမ္မဗံ၄ပါးပါဘာဖြစ်လို့ဆိုတော့တမ္မဗံ၄ပါးမှာမဖြစ်သေးတဲ့အာဟုသူတွေဖြစ်ပြီးသောအာဟုသူတွေလုံးဝမရှိတော့ဘူးပြီးတော့မဖြစ်သေးတဲ့ကုသိုလ်လည်းမရှိတော့ဘူးဖြစ်ပြီးသောကုသိုလ်လည်းမရှိတော့ဘူးလုံးဝတူသွားတာအဲ့ဒါကတမ္မဗံ၄ပါးရဲ့ အေဒီဘက်၄ပါးရဲ့ဘယ်လိုလဲဆိုရင်ဇံရရဟန်တာဇံလည်းရတယ်ရဟန်တာလည်းဖြစ်တယ်အဲကြောင့်လို့အေဒီဘက်ဒီမှာဇံရပြင်မယ်ရဟန်တာမဖြစ်သေးတဲ့အတွက်စန္ဒစိတ္တဝိရိယဝိမန္တမရနိုင်ဘူးတဲ့ဟုတ်ပြီနော်အဲဆိုရင်ဇံရအောင်အရိယပုဂ္ဂိုလ်ရာအေဒီဘက်၄ပါးအေဒီ ပဲ၄ပါးမရပါဇာယယန္တာတွေကအေဒီဘက်၄ပါးနဲ့သမ္မတ်ပဒင်၄ပါးရပါတိစာမေဘွေသမားတွေအတွက်တကယ်တကယ်ဘောထူထောင်တဲ့ခါမှာလောကီပဲပြောပြောလောကုတ္တရာပဲပြောပြောလောကီပဲဆိုပါစို့စိဝါရှာမယ်
tadi ne ne ba siwa sha ne tadi ya mai me sha me so le yong chi mu shi ya sha me so le yong chi mu shi ne me ya wo wo ri ya ya ong le chu sa ba lo ba chu sa tadi me pa pa ne tadi ma pa ma ne chu sa ba ne sha ya me so le myan ne je le shi le ya ong le chu sa le tadi le tha na ma me me sai ta ma ti nyin le me ya nai ku de a cha number 4 tamadi igeta tidinyinyin lo ba sai lwin da myo ri biao geye phit da myo ri sai chot chot da myo ma shi sin ne le khu pi twai no yong chin mu shi pi do chu sa de khan ma tadi tha pi do sai ma pya ba ne ba law ba chu sa ni bi si ma ti ba chu sa yin ya ko a lwe ko de a cha pinya ti aw lo pi ma chu sa ba အဲ့ဆိုရင်အိမ်တွေလည်းပြောဘူးပဲပြောရတယ်ပြီးတော့မက်ဖို့လည်းဒီတိုင်းပဲရဟန်းကိုရရမယ်ဆိုတဲ့ယုံကြည်ချက်ရှိရမယ်ရောင်းအောင်လည်းကြိုးစားမယ်ကြောင့်ကြိုးစားတဲ့အခါမှာတတိပေါ်သမျှကိုသီးနှံ့အောင်တတိကရမယ်တတိကလည်းမရသေးဘူးစိတ်တွေတည်ငြိမ်အောင်လည်းထားမယ်တခါကျမရသေးတာရလာရင်စိတ်ကလွင်သွားတာမျိုးရှိတယ်ဟာပြောသွားတာမျိုးဖြစ်เสียဘူးတည်ငြိမ်ရမယ်ဒီတိုင်းပဲပေါ်လာတဲ့အရာကိုလည်းပဲသိနေရမယ်တဲ့ဒါရုပ်ပဲဒါအနံပဲဒါအကြောင်းပဲဒါအကျိုးပဲဒါအိစဒါဒုက္ခဒါအနတ္တအစတိဖြစ်ပေါ်တော့ဒါအဖြစ်ဒါအပြစ်သိနေရမယ်တဲ့ဒါအိန္ဒြေသဘောဘိုးတို့ခေါ်ရတယ်အဲ့ဒီအိန္ဒြေဘိုးပြည့်စုံသွားရင်ဘာဖြစ်လဲအဲ့ဒီအဲဒီကိုပဲအိန္ဒြေဘိုးတွေမပြည့်စုံသေးရင်အိဒီဘတ်မဟုတ်ဘူးဒါကြောင့်ကျွန်မကြည့်အဲ့ဒီဘာဒီဘာမရတာအော်အရိယာမပြည့်စုံသေးဘူးမပြည့်သေးဘူးလုံးစရာကျန်သေးတယ်တော့ဘောဒီဘက်ကီးရတော့တော်ရည်ဆင်းမလာတဲ့ကောနော်ဒါတကယ်တကယ်တရားထိုင်တဲ့ပုဂ္ဂိုလ်တရားအတွက်တစ်ခုစီတစ်ခုစီတချို့ဆရာတော်ခေါ်တာနော်အော်စရာမင်းအဲ့ဒီဘူငါဘောင်းဝင်လေတဘောင်းကိုတဏှာရောက်ပေါ်တယ်တရားပြတာဟိုအဲ့အင်းတွေကိုနှိဖို့အတွက်တတာကိုနှိဖို့အတွက်တလုံးစီဝရိယတလုံးစီအာသီရဟောတာကြာကြီးပဲဒီမှာမြန်မာမိနဲ့အဲ့ဒီဘက်လည်းပြီးသွားတယ်အင်းတွေလည်းပြီးသွားတယ်ဘိုးလည်းပြီးသွားတယ်ဒါပဲလားဆိုတော့မဟုတ်သေးဘူးသမ္မပဒံ၄ပါးပါပြီးသွားတာမြန်လိုက်တာအများကြီးသင်ရတယ်ဆိုတော့လေမလိုက်နိုင်ရင်စိတ်ကဝေဝါးသွားတယ်ပြန်နားထောင်ပါပြန်ကြည့်ပါဦးဇင်းတော်သင်ကြားပေးတာဖြစ်တဲ့အတွက်လေ့ကျင့်ရမှာကသင်တဲ့သူသင်တဲ့သားတွေအလုပ်ပါနားမလည်ဘူးဆိုပြီးဒီတဲ့ထားလိုက်ရင်ဘတော်မှနားလည်မှာမဟုတ်ပါဘူးနားမလည်လို့ထန်နားထောင်ရတာပါနားထောင်တာများရင်နားလည်သွားပါတယ်ကျင့်တာများရင်ရသွားပါတယ်တရားမရသေးလို့မကျင့်လို့ဆိုရင်ဘတော်မှရမှာမဟုတ်ပါဘူးမရသေးလို့ကျင့်ရတယ်ဆိုတော့ကိုမမေ့ပါနဲ့ကျင့်တာများရင်ရလာမှာပါပဲเนาะအဲကြောင့်အားမလျှော့ပါနဲ့တို့ခါတော့ဘောရတဲ့မို့ဖရဲတရားဒီဖရဲကိုတဲ့ဟောတာဖြစ်တဲ့အတွက်သူဟောတဲ့တရားအလုံးဒီသူရပြီးမှဟောတာမို့လို့ငါတို့လည်းပဲလုပ်ရင်သူ့လိုပဲရမယ်ဆိုတာယုံကြည်ထားလိုက်ပါယုံကြည်တဲ့တဲ့မို့နဲ့ကျူစာအားထုတ်ကြည့်လိုက်ပါတတိလေးကပြီးဘောသမာဓိမရှိပဲမလုပ်ပါနဲ့အမတ်တိမှန်ကန်တဲ့အသီးလေးထည့်လိုက်မယ်ဆိုရင်အင်ဒွေ၅ပါး၊ဘုံ၅ပါးပြည့်စုံသွားရင်အေဒီပန်လူကြီးများလိုချင်နေတဲ့ဇန်တရား၊မက်တရား၊ဖူတရားတွေပြည့်စုံစုံရလာပါလိမ့်မယ်နော်။အဲကြောင့်ဖျားချီးခင်သူတော်စင်များအနေနဲ့မိမိတို့ဘုံဟာရှင်သန်စေကာလလေးမှာဖျားရန်တာများမျက်မှောက်ပြည့်ပြည့်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းတည်းဆိုရင်သမ္မပဒံဖြစ်ပြီးသားအကုသို့မဖြစ်အောင်မဖြစ်သေးတဲ့အကုသို့မဖြစ်အောင်မဖြစ်သေးတဲ့ကုသို့ဖြစ်အောင်ဖြစ်ပြီးသားကုသို့တွန့်အောင်ကြိုးစားအားထုတ်ပါဒီလိုကြိုးစားအားထုတ်တဲ့အခါမှာတတ္တာယုံကြည်မှုရှိပါစေဝိရိယကြိုးစားနိုင်ပါစေတတိကတ်ထားပါသမာဓိစိတ်တွေပြန်လွှင့်ပါစေနဲ့ပြီးတော့ပညာမှန်မှန်ကန်ကန်သိနေနိုင်ပါစေဒီလိုသိနေနိုင်တဲ့အချိန်ကစပြီးတော့စန္ဒာစေတာဝိရိယဝိမန္တဆိုတဲ့
Ediban Liva Pizon Bido. Kilida King Senga. Nebangu Mie Ma Piu Nando Turogomia Pitia Bazi Kopeli. Oda Nadana Sira Tejatu Oda Nadana Sira Tejatu Oda Nadana Sira Tejatu Tadu Nandu, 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 Nandu